မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်ကွန်ပျူတာမှာ VPN software ထည့်သွင်းအသုံးပြုတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ကြားပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ကိုယ့်အိမ်မှာကွန်ပျူတာလေးရှိတယ်ကိုယ့်အိမ်မှာရှိနေတဲ့ကွန်ပျူတာလေးနဲ့ Facebook အသုံးပြုခြင်းတဲ့အခါမှာ VPN software ထည့်သွင်းထားမှကျွန်တော်တို့အသုံးပြုလို့ရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာထဲမှာ VPN software လေးအသုံးပြုလို့ရအောင်ကျွန်တော်တို့ဘယ်ကနေပြီးတော့ download ဆွဲရမလဲကွန်ပျူတာထဲမှာအသုံးပြုဖို့ရာအတွက်ဘယ်လိုမျိုး install ပြုလုပ်ရမလဲဆိုတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာရှင်းပြပေးသွားမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်ဒီသင်ခန်းစာလေးကိုပြဖို့ရာအတွက်လက်ရှိကျွန်တော်ရဲ့ကွန်ပျူတာထဲမှာဆိုရင်လုံးဝ VPN software ကိုထည့်မထားရသေးဘူးထည့်မထားရသေးတဲ့အခြေအနေမှာကျွန်တော်တို့ Facebook ထဲကိုဝင်တဲ့အခါမှာကျွန်တော်တို့ဝင်လို့မရဘဲနဲ့အခုလိုမျိုးကျွန်တော်တို့ error ပေါက်တွေပြနေတာကိုတွေ့ရပါလိမ့်မယ်ဒါကဘာကြောင့်လဲဆိုရင်တော့အခုအခြေအနေမှာကျွန်တော်တို့ Facebook ကိုအသုံးပြုဖို့ရာအတွက် VPN တွေခံပြီးတော့မှအသုံးပြုနေရတဲ့အတွက်ဖြစ်ပါတယ်ဒီတော့ကျွန်တော်တို့က VPN software ကို download စပြီးတော့မှဆွဲမှာဖြစ်တဲ့အတွက်ကျွန်တော်တို့ကွန်ပျူတာမှာ internet လေးချိတ်ပေးထားဖို့လိုပါတယ် internet ချိတ်တဲ့အခါမှာကျွန်တော်တို့ကိုယ့်အိမ်မှာ Wi-Fi ရှိတယ်ဆိုရင်လည်းကိုယ့်အိမ်မှာရှိတဲ့ Wi-Fi လေးနဲ့အလွယ်တကူချိတ်လိုက်ပေါ့နော်တကယ်လို့ကိုယ့်အိမ်မှာက Wi-Fi မရှိဘူးဆိုရင်တော့ဒါဖုန်း internet ကို Wi-Fi hotspot လွှင့်ပြီးတော့မှကွန်ပျူတာမှာချိတ်ဆက်ပြီးတော့အသုံးပြုလို့ရပါတယ်တကယ်လို့ကျွန်တော်တို့ဖုန်း internet ကို share လုပ်ပြီးတော့ကွန်ပျူတာမှာချိတ်ဆက်အသုံးမပြုတဲ့သေးတဲ့သူတွေရှိတယ်ဆိုရင်လည်းကျွန်တော်ရဲ့ YouTube channel လေးထဲမှာမျှဝေပေးထားတာလေးရှိပါတယ်အဲ့ဒီသင်ခန်းစာလေးကိုတစ်ချက်လောက်သွားပြီးတော့အရင်ဆုံးလေ့လာကြည့်လို့ရပါတယ်ကျွန်တော်ကတော့အခုဒီမှာကကျွန်တော်ရှိမှာ Wi-Fi ရှိတဲ့အတွက် connect automatically ဆိုတာလေးကိုနှိပ်ပြီးတော့မှအလွယ်တကူကွန်ပျူတာမှာ internet ချိတ်ဆက်လိုက်ပါတယ်ဒီမှာကျွန်တော်တို့ disconnect ဆိုပြီးတော့ပြသွားတယ်ကမ္ဘာလုံးပုံလေးကနေပြီးတော့ Wi-Fi ပုံလေးအနေနဲ့ပြောင်းသွားပြီဆိုရင်တော့ကျွန်တော်တို့ကွန်ပျူတာမှာ internet စပြီးတော့အသုံးပြုလို့ရသွားပြီဖြစ်ပါတယ်ဒီလိုမျိုးလေး internet ချိတ်ပြီးသွားပြီဆိုရင်တော့ VPN software ကို download ဆွဲဖို့ရအတွက် Chrome browser လေးကျွန်တော်တို့တစ်ချက်ဖွင့်လိုက်ပါမယ်ဖွင့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ search bar လေးမှာ VPN software ကို download ဆွဲမှာဖြစ်တဲ့အတွက်တစ်လေးလုံး VPN ဆိုပြီးတော့ရိုက်ထည့်လိုက်ပါတယ်ကျွန်တော်ကတော့တစ်လေးလုံး VPN လေးပဲအသုံးပြုတယ်ပေါ့နော်ဒါကြောင့်ကျွန်တော်ကဒီမှာတစ်လေးလုံး VPN ဆိုပြီးတော့ရိုက်ထည့်တယ် Enter လေးခောက်လိုက်ပါမယ် Enter ခောက်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာ link လေးတွေတွေ့ရပါလိမ့်မယ် link လေးတွေထဲမှာကျွန်တော်တို့ဒီရဲ့ link လေးတွေကိုတစ်ချက်လောက်ဝင်လိုက်ပါမယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကတစ်လေးလုံး VPN လေးကို download ဆွဲဖို့ရာအတွက်ကျွန်တော်တို့ကဘာအတွက် download ဆွဲမှာလဲကျွန်တော်တို့ရွေးချယ်စရာလေးတွေပေးထားပါတယ်ကျွန်တော်တို့ကကွန်ပျူတာ Windows အတွက် download ဆွဲမှာဖြစ်တဲ့အတွက် Windows ဆိုတာလေးကိုတစ်ချက်လောက်နှိပ်ပြီးတော့ VPN software လေးကိုအလွယ်တကူ download ဆွဲလိုက်လို့ရပါတယ်ကျွန်တော်ကတော့ဒီမှာက download ဆွဲပြီးသားလေးရှိနေတဲ့အတွက် download ထပ်ပြီးတော့မှမဆွဲပြပေးနေတော့ဘူးမိတ်ဆွေတို့ကကိုယ်တိုင်လက်တွေ့ကိုကွန်ပျူတာလေးထဲမှာ VPN software ကိုထည့်ချင်တယ်ဆိုရင်တော့ Windows ဆိုတဲ့နေရာလေးကိုတစ်ချက်လောက်နှိပ်ပြီးတော့မှ download လေးဆွဲလိုက်လို့ရပါတယ် Windows ဆိုတာလေးကိုနှိပ်လိုက်တာနဲ့တပြိုင်နက်ဒီနေရာလေးမှာကျွန်တော်တို့ download လေးစပြီးတော့ဆွဲနေလိမ့်မယ် download ဆွဲတာလေးကိုခဏလေးပြည့်အောင်လေးစောင့်ပေးရပါမယ် download ဆွဲတာပြည့်သွားပြီဆိုရင်တော့ကျွန်တော်တို့ဘေးကအဆက်လေး30ကိုတစ်ချက်လောက်နှိပ်မယ်ပြီးရင်တော့ download ဆိုတဲ့ထဲကိုသွားမယ် download ဆိုတဲ့ထဲကိုသွားလိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ကိုဆွဲလိုက်တဲ့ VPN software လေးကအခုလိုမျိုးလေးကြာလာပါလိမ့်မယ်ကျွန်တော်တို့ show in folder ဆိုတဲ့ထဲကိုနှိပ်ပြီးတော့ဝင်လိုက်မယ်ဝင်ပြီးသွားပြီဆိုတာနဲ့တပြိုင်နက်ကျွန်တော်တို့ VPN software လေးတော့ download ဆွဲပြီးသွားတာမှန်တယ်ကွန်ပျူတာမှာကျွန်တော်တို့ install မပြုလုပ်ရသေးတဲ့အတွက်ဒီရဲ့ VPN software ကကျွန်တော်တို့အသုံးပြုလို့ရမှာမဟုတ်သေးဘူးဒါကြောင့် VPN software ကိုအသုံးပြုလို့ရအောင် software ကိုကျွန်တော်တို့ install ပြုလုပ်ပေးရပါမယ် install လုပ်ဖို့ရာအတွက်ဒီ software လေးပေါ်မှာ mouse ရဲ့လက်ကလစ်နဲ့နှစ်ချက်နှိပ်ပြီးတော့အလွယ်တကူ software ကို install လုပ်လိုက်လို့ရပါတယ်ဒီလိုမျိုးပေါက်လေးကြာလာပြီဆိုရင်တော့ကျွန်တော်တို့ next ဆိုတာလေးနှိပ်မယ်ပြီးရင်တော့ဒီမှာကျွန်တော်တို့ install ဆိုတာလေးကိုနှိပ်ပေးလိုက်မယ်ဒါလေးပဲကျွန်တော်တို့ပြီးသွားပြီဒီနေရာမှာ software လေးကိုသူ့လိုကွန်ပျူတာထဲကို install လုပ်နေပါလိမ့်မယ် software လေးသွင်းနေပါလိမ့်မယ်ကျွန်တော်တို့ဘာမှလုပ်เสียရမလို့ခဏလေးကျွန်တော်တို့စောင့်ပေးရမှာဖြစ်ပါတယ်အခုကျွန်တော်တို့ဒီမှာသူ့လို software ကို install ပြုလုပ်ပြီးသွားပြီဆိုတာနဲ့တပြိုင်နက် finish ဆိုတဲ့ပေါက်လေးကျွန်တော်တို့ပေါ်လာပါတယ်ဒါလေးကိုကျွန်တော်တို့တစ်ချက်လောက်နှိပ်လိုက်တယ်ဆိုရင်တော့ရသွားပြီဒါတွေအားလုံးကျွန်တော်တို့ပိတ်လိုက်လို့ရသွားပါပြီဒီကောင်လေးတွေလည်းကျွန်တော်တို့ပိတ်လိုက်လို့ရပြီပိတ်လိုက်လို့ရပြီပေါ့နော်အခုလိုမျိုးကျွန်တော်တို့က VPN software ကိုကွန်ပျူတာထဲကို download ဆွဲပြီးတော့ install ပြုလုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ Facebook အသုံးပြုဖို့ရအတွက် VPN software လေးကိုကျွန်တော်တို့ connect လုပ်ပေးရပါမယ်ချိတ်ဆက်ပေးရမယ်ပေါ့ချိတ်ဆက်ဖို့ရအတွက်ကျွန်တော်တို့ဒီမှာ VPN software လေး install ပြုလုပ်လိုက်ပြီဆိုတာနဲ့တပြိုင်နက်ဒီလိုမျိုးပေါက်လေးကျွန်တော်တို့ကြာလာပါလိမ့်မယ်ကျွန်တော်တို့ next ဆိုတာလေးကိုနှိပ်ပေးမယ်တကယ်လို့ဒီလိုမျိုးပေါက်လေးတန်းပြီးတော့မကြာလာဘူးဆိုရင်လည်းရတယ်ကျွန်တော်တို့ကွန်ပျူတာရဲ့ဒီမှာ
F arrow key ပုံစံလေးရှိတယ်ဒီထဲကို click တစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ဝင်လိုက်ပါမယ်ပြီးရင်ဒီထဲမှာ VPN software လေးတွေ့ရပါလိမ့်မယ်သူ့ကိုနှိပ်ပြီးတော့ဝင်လိုက်တဲ့ဆိုရင်ဒီမှာနှိပ်ဆိုတာလေးပေါ်နေလိမ့်မယ်တစ်ချက်နှိပ်မယ် VPN software ကိုအသုံးပြုလို့ရဖို့ရအတွက် access ဆိုတာလေးလုပ်ပေးလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီလိုပုံစံလေးရ test connect ဆိုပြီးတော့ပြနေပါတယ်ကျွန်တော်တို့ကွန်ပျူတာမှာ Facebook သုံးလို့ရအတွက် VPN software လေးချိတ်ဆက်ဖို့ရအတွက် click တစ်ချက်နှိပ်ပြီးတော့ connect လုပ်လိုက်လို့ရပါတယ်ဒီမှာ connecting ဆိုပြီးတော့မှ VPN software လေးကိုချိတ်ဆက်နေတယ်ကျွန်တော်တို့အခုလိုမျိုး connect ဆိုတာလေးဖြစ်သွားရင်တော့ကျွန်တော်တို့ကွန်ပျူတာမှာ Facebook သုံးလို့ရသွားပြီဖြစ်ပါတယ်ဒီတော့ရမရကျွန်တော်တစ်ချက်စမ်းပြီးတော့သုံးကြည့်လိုက်ပါမယ် Chrome browser လေးထဲကိုဝင်မယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ Facebook ထဲကိုပြန်ပြီးတော့ဝင်ကြည့်လိုက်ပါမယ်အခုဒါဆိုရင်တော့ကျွန်တော်တို့ကွန်ပျူတာထဲမှာ Facebook အသုံးပြုလို့ရသွားပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကွန်ပျူတာနဲ့ Facebook အသုံးပြုတဲ့နည်းလမ်း Facebook ကိုအသုံးပြုလို့ရအောင် VPN software ကို download ဆွဲတဲ့နည်း install ပြုလုပ်တဲ့နည်းလမ်းလေးတွေဖြစ်ပါတယ်တချို့ကျတော့ကျွန်တော်တို့ကွန်ပျူတာမှာ VPN software ကိုdownload မဆွဲတဲ့ install မပြုလုပ်တတ်တဲ့အတွက်ကျွန်တော်တို့ site မှာပဲသွားပြီးတော့မှသွင်းခိုင်းနေရတယ်ပေါ့နော် download ဆွဲရတာ install လုပ်ရတာရန်ကုန်မှာလွယ်ကူပါတယ်အကယ်၍ကိုယ်တိုင်မလုပ်တတ်ဘူးဆိုရင်တော့အခုကျွန်တော်သင်ပြပေးတဲ့ဒီလန်လေးတွေအတိုင်းလိုက်ပြီးတော့မှလေ့ကျင့်ရင်းနဲ့ install ပြုလုပ်ပေးလို့ရပါတယ်အခုလိုမျိုးလေးကျွန်တော်တို့ Facebook ကိုအသုံးပြုလို့ရတော့မှာဖြစ်ပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာ VPN software ကို download ဆွဲပြီးတော့ install လုပ်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းကိုယ့်ရဲ့ကွန်ပျူတာထဲမှာ VPN software လေးကို download ဆွဲပြီးတော့မှ install ပြုလုပ်တတ်နေပါပြီကွန်ပျူတာနဲ့ Facebook ကိုကောင်းကောင်းအသုံးပြုတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာလေးတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ